ခြေနဲ့ပတ်သက်ပြီးတော့ဟိုဖြည့်စေခြင်းနဲ့ပေါ့လေဒါမဲ့ကျွန်တော်ကမပြောပြတာပေါ့လေဟိုအကောင့်တွေတော့အကောင့်တွေပဲလုပ်နေတယ်သူတို့မှပြောစရာပြောခွင့်မရှိဘူးပေါ့နော်ဟိုတခုခုအမားလုပ်မယ်ဆိုအဲ့သူအဲ့အမားကိုသူစောင့်ကြည့်နေတဲ့လူတစုရှိပါတယ်မပြောတဲ့နဲ့အရာမျိုးပေါ့နော်အဲ့တရင်ပြတဲ့လူအဲ့တရင်ပြတဲ့သူကလည်းတဲ့ဒီစကားကိုသူများကမပြောသေးဘူး။မေးတဲ့လူကလည်းကျွန်တော်လာမမေးသေးဘူး။ဒါကြောင့်လဲဆိုတော့ဒါမဖြစ်နိုင်တဲ့အရာတစ်ခုပေါ့နော်။ပုံမမဟုတ်တဲ့အတွက်ကျွန်တော်အဲ့လောက်ကြည့်ရမတော်တော့ဘူး။ဒါပေမဲ့ခုနလိုပေါ့နော်။အဲ့တဲ့ရင်ကိုဖြတ်လိုက်လို့ကျွန်တော်စိတ်ဆိုးမိရတော့မှန်မယ်။ကျွန်တော်ရဲ့ site ကိုလို့ပြောမှလားမသိဘူးပေါ့နော်။အသက်ကြီးလာလို့လားမသိဘူး။ကျွန်တော်အဲ့တိုက်ခိုင်းနေနေရအောင်နည်းနည်းလေးညင်းငွေလာတဲ့သဘောပေါ့နော်ဒီလိုအခုလိုမျိုးကိုမြင်ရတဲ့လိုမျိုးပေါ့နော်အဲ့လိုခြံလေးဝင်နေတဲ့အေးချမ်းချမ်းလေးနေချင်လာတာပေါ့နော်ဆိုတော့သူဝနာဆိုတာလည်းဟိုရန်ကုန်မျိုးညို့လေကောင်နဲ့တိတ်မဝေးဘူးပေါ့နော်သွားလို့လာလို့အဆင်ပြေပါတယ်ပြေးရခါကျတော့ကျွန်တော်ရောစေတော့ဒီနေရာလေးမှာကျွန်တော်နေနေပါတယ်ဟုတ်ညင်းငွေလာဆိုတော့လည်းလေညင်းငွေရတော့လည်းမဟုတ်ပါဘူးဒါပေမဲ့လေအသက်ကြီးလာတော့အခုမှအသက်ကြီးဘူးတာဟုတ်အသက်ကြီးဘူးတယ်ဆိုတော့လေဟောပေါ့ငငယ်တော့ကြတော့လေဘယ်လိုပဲဖြစ်ဖြစ်လေနေနိုင်တယ်စားနိုင်တယ်ပေါ့နော်ဟိုအသက်ကြီးလာတဲ့အချိန်မှာလေစီစားကြောင်တော့လည်းမဟုတ်ဘူးဒါပေမဲ့ sorry ကျွန်တော်တို့ကြီးများတယ်အစားတောက်ဆိုကြီးများတယ်အနေထိုင်လည်းကျွန်တော်ကြီးများတဲ့ဆိုအစားဆိုလို့ရှိရင်လည်းလောက်ခေါမလဲကိုမကြိုက်တဲ့ဟာဆိုလို့ရှိရင်မစားဘူးဟိုကြီးများဆိုတော့သူများတို့ကြက်သားတွေဘဲသားတွေစိတ်သားတွေမှမဟုတ်ဘူးကျွန်တော်မြမသမင်းကြိုက်တာဟုတ်ဆိုအဲ့ကိုကြိုက်တဲ့ဟင်းလေးနဲ့သမင်းနဲ့စားရင်ကျင်တတ်တယ်ကြီးများတယ်နောက်အဲ့လိုပေါ့နော်အနေထိုင်လည်းကျွန်တော်အဲ့လိုမျိုးဖြစ်တယ်လို့ဘာလို့မှမနေရဘူးပေါ့နော်ဆိုတဲ့အခါကျတော့အခုအသက်ကြီးလာတဲ့ခါမှာညီရောညီငွေရောမျိုးရောမဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးပေါ့အေးအေးချမ်းချမ်းလေးနဲ့ဘဝဖြတ်သန်းကျင်နေဆိုတဲ့သဘောတော့ဖြစ်လာတာပေါ့လေဟုတ်ကျွန်တော်မပြောပြတာပေါ့ကျွန်တော်ဟိုအင်တာဗျူးဖို့နှစ်ဦးသုံးဦးကျွန်တော်အခြေအနေနဲ့ပတ်သက်ပြီးတော့ဟိုဖြည့်စေခြင်းနဲ့ပေါ့လေဒါမဲ့ကျွန်တော်ကမပြောပြတာပေါ့လေအခုကတော့ single ပေါ့တယောက်တည်းပေါ့တယောက်တည်းပဲပေါ့တယောက်လေးတယောက်တည်းနဲ့ပဲအများတန်းနေတယ်အဲမဟုတ်ဘူးအခုကတော့ single ဖြစ်သွားပြီကြာပြီဟုတ်ကဲ့ပါပြီဟုတ်ကဲ့ကြာပြီဟုတ်ဘယ်လောက်ကြာပါပြီသူနဲ့ဆိုလို့ရှိရင်ဟောလောက်ရှိပြီပေါ့6နှစ်လောက်ရှိပြီချင်တယ်ဟုတ်ခလားဟုတ်တွေ့ခဲ့တော့ငါဘယ်နှစ်နှစ်လောက်ကြာလဲ6နှစ်ကျော်တယ်ဩအဲ့တယောက်ကလေးလားလို့ဟုတ်ကဲ့အရှိမတော့ရှိဘူးတာပေါ့လေငယ်တော့ပေါ့ဒါပေမဲ့အကြီးစားတော့အများကြီးထားဘူးပါဘူးဟုတ်တယ်ကဒီ၄နှစ်ကအကြဆုံးကသူပဲတွေ့တာဟုတ်ကဲ့တွေ့ပြီးတော့အခုသူကအိမ်တော်ကိုပဲကြားပါလိုက်အိမ်တော်မကြားအိမ်တော်မကြားသေးပါဘူးသူဟုတ်လားဟုတ်ညောင်းနေနေတယ်လားမသိဘူးညောင်းလာဘူးချစ်သူသေးရတယ်ပြီသူကဟုတ်လားဟုတ်ကျောင်းရပါတယ်ကိုရဲ့ဟိုကပေါ့လူတချို့ပေါ့နော်တချို့ကလေဟိုသူဘာလုပ်နေလဲဆိုတာစောင့်ကြည့်နေလူသားမျိုးတွေရှိတယ်ကျွန်တော်ကြုံမှုရယ်ပေါ့နော်ဘာလုပ်နေလဲဆိုတာဟိုကောင်းနေတော့အကောင့်တွေပဲလုပ်နေတယ်သူတို့ကပြောစရာပြောခွင့်မရှိဘူးပေါ့နော်ဟိုတခုခုအမားလုပ်မယ်ဆိုအဲ့သူအဲ့အမားကိုသူစောင့်ကြည့်နေလူတစုရှိပါတယ်ကျွန်တော်လည်းကြုံမှုပါတယ်ကျွန်တော်ကကြတော့အမှန်တိုင်းပြောရရှင်သူများကိစ္စကိုကျွန်တော်စိတ်ဝင်စားအောင်အဲ့ငငယ်လေးရဲ့အကျင့်ပေါ့နော်ကျွန်တော်စိတ်ဝင်စားတာကျွန်တော်အလုပ်ကိုပဲကျွန်တော်စိတ်ဝင်စားတာကျွန်တော်အကြောင်းမဲ့ကျွန်တော်စိတ်ဝင်စားသူများအကြောင်းစိတ်ဝင်စားဘူးသူများကိုလည်းပြိုလဲအောင်လုပ်ဖို့စိတ်ကူးလည်းမရှိသူတို့စိတ်လည်းဝင်စားဘူးလူတချို့ကကြတော့အဲ့လိုမျိုးနော် artist တယောက်ပေါ့နော်ကိုအဲ့လိုမျိုးထုံးတမ်းဖို့အတွက်သူများမကောင်းဆောင်ပြောဖို့ကကြတော့သူတို့အဲ့လိုမျိုးပဲစဉ်းစားနေတာသူတို့အလုပ်တစ်ခုလို့ဖြစ်နေတာပေါ့နော် mindset ဆိုလို့ရှိရင်လည်းဒါကဟို mindset နဲ့ကဒီမှာ make up လောကစဝင်ခဲ့တဲ့ရင်းနှီးခဲ့ရဖြစ်တဲ့အတွက် mindset ဒီ make up ပညာကိုချစ်တယ်တန်ဖိုးထားတယ်ကြိုးစားတယ် make up ပညာမှလည်းတကယ်တော်ခဲ့တယ်ပေါ့နော်ဆိုတဲ့အခါကျတော့ဟိုခုနလိုပေါ့ကျွန်တော်ပြောချင်တဲ့လူတစ်စုကကျတော့အဲ့လိုပေါ့မကောင်းထိုးတန့်ချင်တဲ့သဘောနဲ့မကောင်းပြောချင်တဲ့သဘောတွေကြောင့် mindset ကိုဒီလိုမျိုးပြောတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ပါတယ်ဟုတ်အဲ့ကျွန်တော်နှောက်သုံးလာမေးရပေါ့နော်မေးရခါမှာဟိုအကိုဆိုရင်ရောစဉ်းစားကြည့်ဖြစ်နိုင်လားဖြစ်တယ်လားဆိုတာမျိုးပေါ့နော်ဒါဖြစ်လည်းမဖြစ်တင်ဘူးဖြစ်လည်းမဖြစ်နိုင်ဘူးပေါ့နော်သူတို့အဲ့ဒါတော့တရင်မောက်ဘူးအဲ့ဒါအတင်းဖြစ်သွားတာပေါ့နော်ဆိုတော့ဒီအတင်းကိုသူတို့ကဘာသဘောနဲ့ဘာရည်ရွယ်ချက်နဲ့သူတို့ဖြန့်တယ်လဲပေါ့ကျွန်တော်သူတို့ပဲပြန်မေးချင်တာပေါ့နော်ဆိုတော့ तू လူတစ်ပါးဟိုဟာပေါ့အလုံးမှာအနောက်ဆက်ဖြစ်မယ်စိတ်နောက်ဆက်ဖြစ်မယ်ဂုံတိတ်ခါဘိုင်းအရာထိကြိုက်မယ်ဟာမျိုးကိုပြောတင်လားမပြောတင်လားဆိုတော့သူတို့ဆော့ရဲစဉ်းစားရမှာပေါ့လေနော်ကျွန်တော်နှစ်ဦးသုံးလာမိတဲ့အချိန်မှာကျွန်တော်လည်းနည်းနည်းတော့စိတ်ထဲမှာတော့လေဟိုစိတ်တူတာပေါ့နော်စိတ်ထဲမှာနည်းနည်းလေးအဲ့လိုမျိုးခုရာမျိုးလေးဖြစ်တာပေါ့ဒါပေမဲ့တော်တော်လည်းအဲ့ဒီစကားကြီးကမပြောတင်တဲ့အရာမျိုးပေါ့နော်အဲ့တရင်ပြန့်တဲ့လူကအတင်းပြန့်တဲ့သူကလည်းဒါဒီစကားကိုသူများကမပြောသေးဘူးမေးရလူကလည်းကျွန်တော်လာမမေးသေးဘူးဘာကြောင့်လဲဆိုတော့ဒါမဖြစ်နိုင်တဲ့အရာတစ်ခုပေါ့နော်ဆိုတဲ့ခါကျတော့
ပြန်စဉ်းစားကြည့်ဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့လုံးဝမဖြစ်နိုင်တဲ့အရာဖြစ်တဲ့အတွက်ကိုကျွန်တော်ကတော့စိတ်နှောက်ယှက်ဖြစ်ရတာပေါ့လေအဲ့လိုတော့မရှိအောင်မရှိပါဘူးကျွန်တော်ကဟိုပါဘယ်လိုခေါ်မလဲဒါဟိုအတင်းပြောရလူတစုမှာပဲဖြစ်နေကြတဲ့သတင်းဆိုတော့ဒီ public မှာတော့မသိဘူးပေါ့နော်မသိတဲ့ခါကျတော့အဲ့လိုတော့ announce ရတော့မရှိရောမရှိပါဘူးဒါပေမဲ့ဟိုပထမဆုံးတစ်ခေါက်တော့လည်းစပင်းစားညှက်လိုက်တာပေါ့နော်ကျွန်တော်လုပ်ကိုကျွန်တော်စချိန်တော့ကလည်းအဲ့လိုဟာတွေသတင်းတွေထွက်ခဲ့ပူတယ်ပေါ့လေထွက်ခဲ့ပူဒါအမှန်မဟုတ်တဲ့ခါကျတော့ဟိုဒီလူတွေကဒါကိုအတီမြူကြအောင်ပေါ့လေဟုတ်ကျွန်တော်အကြမ်းမြင့်နဲ့မှန်းလို့ရပါတယ်။ဘာဖြစ်လို့နံပါတ်1ကလွယ်လွယ်လေးပဲပေါ့ကျွန်တော်မနာလိုတဲ့လူပေါ့ကျွန်တော်မလိုတဲ့လူပေါ့ဒီလောကမှာအပြိုင်ဆိုင်ခုနပြောကိုပြောသူအပြိုင်ဆိုင်ရှိရပေါ့နော်ဒီလိုလူမျိုးတွေရပဲဖြစ်ပါလိမ့်မယ်ဆိုတော့အကြမ်းမြင့်တော့ကျွန်တော်မှန်းလို့ရတယ်ဒါပေမဲ့တိတိကျကျတော့ 100% ကျွန်တော်မပြောနိုင်အကြမ်းမြင့်တော့ကျွန်တော်မှန်းလို့ရပေါ့ကျွန်တော်မလိုတဲ့လူပေါ့လေဟိုဒါလောကမှာဘယ်လောကမှာဖြစ်ဖြစ်ကိုချစ်တဲ့သူရှိတယ်လို့ကိုမုန်းတဲ့လူလည်းရှိကြပါပဲလေဆိုတော့သူတို့ချစ်တာမုန်းတာကတော့ကျွန်တော်လည်းပြဿနာတော့မရှိပါဘူးဒါပေမဲ့သို့တော်လည်းခုနလိုပေါ့လူတယောက်အလုံးလုံးနေတာကိုဟိုထိခိုက်စေမယ်ပေါ့နော်လူတယောက်သွားနေလမ်းကြောင်းကိုလာပိတ်လိုက်တာမျိုးပါညာကြတော့မဖြစ်သင့်ဘူးလူလူချင်းမှလေပြန်စဉ်းစားကြည့်ပေါ့နော်ကျွန်တော်ဆိုသူတို့နေရာမှာဆိုကျွန်တော်အဲ့လိုပြောပြမှလည်းမဟုတ်လုပ်ဖြစ်မှလည်းမဟုတ်ဘာကြောင့်လဲဆိုတော့ကျွန်တော်ကအဲ့လိုကိုကျွန်တော်စိတ်ဝင်စားတယ်အကိုကိုကျွန်တော်ခင်တယ်ဆိုရင်အကိုပဲခင်တာအကိုရဲ့နောက်ကြောင်းလို့ကျွန်တော်ကိစ္စမဟုတ်ဘူးလေကျွန်တော်စိတ်ကအဲ့လိုမျိုးကျွန်တော်နေတတ်တဲ့ထားတဲ့လူပေါ့လေဆိုတော့သူတို့ရဲ့ဘာသဘောနဲ့လူမျိုးတွေပြောလဲဆိုတော့သူတို့ကိုပဲခုနပြောဆိုတော့ကျွန်တော်သူတို့ပြန်သွားမိကြမှာဘာသဘောနဲ့ဒီအတင်းကိုဖြန့်ရလဲပေါ့နော်ဆိုတော့ကျွန်တော်သူတို့ပဲပြန်မိကြတာဟုတ်ရှိပါတယ်ကိုရဲ့ဟိုရှိပါတယ်ပေါ့နော်သူချို့ရလဲအဲ့လိုမျိုးပေါ့အကြောင်းညာပေါ့ခေါင်းစဉ်တော့မတူဘူးပေါ့လေဟိုတိုက်ခတ်ခံမျိုးတွေရှိရပေါ့လေဆွဲခါကြတော့ဒီလောကရဲ့မမဟုတ်ပါဘူးလူတွေကခုနကျွန်တော်အရှိမပြောခဲ့သူလူတစုပေါ့နော်ဆိုသူများဘာဖြစ်နေပြီလဲသူများဘာလုပ်နေပြီလဲသူပြိုလဲနေပြီလားအိုးနောက်ဆုံးအလုံးမရှိရဘူးလားစားစရာမရှိရဘူးလားဆိုတော့ထိုင်ကြည့်ပြီးတော့အဲ့လိုမျိုးအတင်းပြောနေတဲ့လူကတသက်ရှိရပါတော့ဟိုလူတက်ကအောင်မြင်နေတယ်ထိတ်ဆုံးမှပဲရှိနေဆိုတော့သူတို့ကထိုးနေတော့ထိုးနေမှာပဲဒါပေမဲ့ပြောစရာအပြစ်မရှိဘူးသူတို့ကအပြစ်ရှာလို့မရအောင်ဖြစ်နေအဲ့တော့သူကစောင့်ကြည့်နေမှာဒီဘာဖြစ်မလဲဆိုတာမျိုးပေါ့နော်ရှိပါတယ်ဟုတ်အဲ့လိုပေါ့လေအဲ့လိုပေါ့လူကြားမှာပေါ့နော်အလုံးရနံပါတ်1ကအလုံးရထိခိုက်စေမဲ့ဟာမျိုးပေါ့နောက်နံပါတ်2ကတော့ personal ပေါ့နော်ဆိုလူကြားမှာကဟွန်းဆိုတာမျိုးပေါ့နော်ဒါပေမဲ့ဒါကြီးကခုနကပြောသလိုမပြောသင့်ဘူးမပြောသင့်တဲ့စကားပေါ့နော်တယောက်နဲ့တယောက်အတင်းသဘောအနေနဲ့ရောဘလို့ပြုတ်လဲအောင်လုပ်တဲ့နီးနယ်ကောဘလို့မှကိုမလုပ်သင့်တဲ့အရာတစ်ခုလို့ကျွန်တော်မြင်နေပေါ့နော်ဆိုတော့ကြတော့အញ្ញိုင်းတော့ကျွန်တော်ကဟိုလိုမျိုးပြောမတုံ့လို့ပါဘူးမတုံ့လို့ဆိုကိုမမဟုတ်တာကြီးကိုမမဟုတ်တဲ့အတွက်ကျွန်တော်အဲ့လောက်ကြီးတော့မတုံ့လို့ဘူးဒါပေမဲ့ခုနလိုပေါ့နော်အဲ့တဲ့ရင်ကိုဖြတ်လိုက်လို့ကျွန်တော်စိတ်ဆိုးမိရတော့အမှန်ပဲ